Well done, guys. We'll wait for the others for a while, okay? So I think we have kind of homeworks, right? Yes. Yes. What's that? About the metaphor of the sea. 조리ဘက်ကလည်းနည်းစုနေတယ်လား So I think I asked you guys to think for a sustained metaphor, right? Your own sustained metaphor of the sea, right? So did you get the idea for that? Yes. Yes. Okay, so who wants to start? To share your idea. I did that more where I've said that day, right? That more them line, yeah. မပြတ်ဘူးချက်ရှိတယ် Oh, မပြတ်ဘူးလား မိလိုက်တယ် Oh, okay. Okay, so who want to share your idea first, guys? Is there anyone who want to tell your idea first? No one? Me, okay, great. So tell me what is your own sustained metaphor for a sea and explain the connection between them. The sea is a mammal's buffet. The sea is a mammal? Buffet. Okay, so explain the connection between the two things. The sea is where the like lots of things happen, like killing and those stuff, but we can't really know the criminal because it might be the animals or some kind of murderer. Okay, that is why. Okay, great, Julie. So Nate, how about Wenwadami? The sea is light for like me. The sea is just me like that, right? Yeah. Okay, so explain that. Because in my life there are lots of, how can I say, can be up and down, and also like there are lots of difficulties, and we can like as storms or something. Everything happens, like that's why. Okay, so I think it's better to use the sea is life, right? Yes, sea is life. Sea is life because you're just too young to suffer, right? You're just only 13 or 14, right? So I think that is quite young to like suffer the ups and downs and difficulties of the life, right? Because you didn't even start the life, right? And it will be, right? It will be, yes. So yes, sea is life like that. We can use like and as because it will be similar if you use the sea is like just like me or as me like that. So it will begin similes, right? Okay, great. How about Tamodami?
The C is like our emotion. The C is our emotions. Okay. Yes. Because we also have ups and downs. Like sometimes we feel depression, like Yes. the type. Mm-hmm. Yeah. So the C is just Emotion. emotions. Okay, great. So how about Megawatami? What will be your own self-state metaphor for the C? သမီးအဲ့ဒါမီလိုက်လားသမီးတက်လားဟိုနေက ခြေအကြောင်းတော့သိရဲ့ရှင် ဟမ် မနေ့ကဟိုနေ့တော့တက်တယ်ရှင် အော်တက်တယ်ဆိုရင်သမီးအိမ်သာမီလိုက်တယ်မလား ဟုတ်မိလိုက်တယ်ရှင် မီလိုက် okay မီလိုက်တဲ့ဆိုရင်ရမယ်ပြောအဲ့ဒါဆိုလို့ရှိရင် so what is your own self-state metaphor for a C အဲ did you get the idea no ဒီ why not so did you understand the concept of the metaphor metaphor ရဲ့အဓိပ္ပာယ်တွေနားလည်ရမလားသမီး ဟုတ်နားလည်ပါရှင် နားလေအဲ့ဟာလေးနားလေလားနားမလဲလားသိတယ်လို့စဉ်းစားခိုင်းလိုက်တာ so you run out of the idea right ဟုတ် and then there are so many things that we can compare with the C right like the C is a woman right we can get easily right what is inside there are like what will happen next right so C is just simply just a woman right အဲ့တော့မိမရေလိုမျိုးပင်လဲဆိုတာကခက်ခဲတယ်နည်းနည်းတယ်အပြည့်အခါကျတော့ဗာလဲဟိုခက်မှန်းခက်တယ်ဟုတ်တယ်မလားမိန်းကလေးရဲ့စိတ်ချင်းနေလို့ပဲဆိုတော့ကျွန်တော်တိုင်း simply သုံးချနိုင်တယ်ရတယ်ဟုတ်တယ်မလားခုနနေဘာဖြစ်မလဲဆိုတော့မသိခုပြောနေရခက်ကြတယ်သူကစိတ်ဆိုးနေဆုံးနေတယ်လားဟုတ်တယ်မလားအဲ့တော့ပင်လဲဆိုတာလည်းအဲ့ဒါပဲငြိမ်သက်နေပြီမဲ့မှုန်တိုင်းဝင်လာရင်ချက်ချင်းဆိုလို့ချက်ချင်းဝင်လာတာမျိုးအဲ့လိုဟာမျိုးကျွန်တော် compare လုပ်လို့ရတယ်ဆိုမိကဘာသမီးရမလား ဟုတ်ရပါရှင် ရမယ် okay so in Noah သမီး did you get the idea Noah တက်လားမသိဘူးအဲ့နေရသမီးနမစီလေးမိလိုက်လားအဲ့ဒါ တက်တယ်ချေဒါပေမဲ့အိမ်သာမမိလိုက် အိမ်သာမမိလိုက်ဘူး okay သမီး line မကောင်းလို့လားသမီး line အဝါလေးပါလေအပင်ချိန်ပြီးနေကြကြသွားတာလား အဲ့နေ့ကဟို no internet ဖြစ်နေမနေ့ကတော့ကလည်းအဲ့တိုင်းပဲ online ထုတ်လိုက်တဲ့တမင်ကောင်းမသိတာ အော် okay အဲ့ဆိုသမီးဟို recording လေးတော့ပြန် check လုပ်ပေးနော်ဘာလို့ဆိုတော့ concept လေးပြတ်သွားမှာ ဟုတ် ဆို ကဲ့ တော့ ရှင် okay အခုကကျတော့ချက် point သွားနေတာဆိုတော့လေချက် point ကျတော့ concept လေးလွတ်သွားရင်ဒီနေ့လိုမျိုးပေါ့သမီးဆက်လိုက်လို့မရမှာဆိုတော့အဲ့လိုဖြစ်သွားမှာဆိုတော့အကယ်ကို line ကျသွားလို့ရှင်တော့နည်းနည်းလေးပြန်လိုက်ထားပြီနော်ဒါပေမဲ့ global လို့တော့မဟုတ်ဘူး language ပိုင်းမဟုတ်တဲ့အတွက်ကြောင့်နော် okay so we will continue ဒါဆိုရင် metaphor လေးကိုကျွန်တော် test explain လုပ်စရာတော့မလိုဘူးနဲ့တူတယ်မလိုဘူးနော်မြန်ပြီးသွားပြီးရမယ်ဟုတ်တယ်မလား test 3A ပြီးသွားပြီဆိုတော့ကျွန်တော် test 3B လေးအဲ့တော့ 3A မှာဆိုတော့ we don't need to think too much right because that is just a like descriptive poem ဖြစ်တဲ့အတွက်ကြောင့်မလို့ we don't need to think for the hidden message we don't need to think about the theme of the poem but for test 3B it will be quite different from test 3A test 3A test ဆိုင်ရင်တော့ 3B ကလေနည်းနည်းလေးစဉ်းစားကြလေးပါလိမ့်မယ်ဆိုတော့သူကအကြောင်းအရာတွေတခါလေးပြောထားပြီးသား။ဘာအကြောင်းအရာကိုသူကရေးဖွဲ့ထားတာလဲဆိုတော့ an adult အဲ့တော့အရွယ်ရောက်ပြီးသားလူတယောက်က describe going back to a place by the sea where he used to play as a child အဲ့တော့ကလေးဘဝတုန်းကသူကစားနေကြဆော့နေကြဖြစ်တဲ့နေရာလေးဟုတ်တယ်နော်ဘေးတဘေးမှာအဲ့နေရာကိုသွားပြီးတော့မှပြန်ပြီးတော့မှ describe ပြန်လုပ်တာပေါ့နော်ပြောချင်တာကသူရဲ့ childhood တုန်းက experience တွေပြန်ပြီးတော့မှသူ describe ပြန်လုပ်တဲ့အကြောင်းအရာလေးကိုသူရေးထားတာဆိုတော့ဒါက about ပေါ့နော်အဲ့တော့သူမှာ it may be like hidden message or hidden theme whatever we will read the poem အဲ့တော့ဒီကောင်းလေးကျွန်တော်ဖတ်ကြည့်အောင် and after that we will discuss okay အဲ့တော့ကျွန်တော်ကြပြလေးရင်ဖတ်ကြည့်လိုက်အောင်နော်
So have you finished reading the poem now? Did you understand it? Now like that. Now like no? So how do you feel after reading the poem then? Confused. That's it, right? I think he want to talk about the nature that he never get anymore. Yes. That he used to get in his childhood life, right? So he is expressing the nature and whatever the things that he used to enjoy in his childhood, but he can't have these things anymore like that, right? Yes, correct. So is there anything that you don't understand? You could just naam le shi la cho media shi la naam le tong no da mo naam le de ha li po no ဟိုချစ်အဲ့ autumnal ဆိုအဲ့ဒါပါပဲ be ha le second paragraph ရဲ့ fourth line ပါ second stanza ရဲ့ third line fourth line ဆို or fourth line or swam in those alternate shallows ဆိုတော့ဘယ်လိုနေရာပြောရလဲ shallow ကရေပိန်နေတာ ရေတိမ်မှာ alternate shallow ဆိုတော့ရေရဲ့အနေအထားဆိုတော့ဘယ်လိုဖြစ်မလို့ထင်လဲ autumn မှာဆိုတော့ autumn ဆိုတော့ဘာရသည်လဲ fall fall alternate shallow ဆိုတော့အေးစက်နေတဲ့ရေပေါ့ပြောချင်တာကတော့နော်အဲ့ဒီရာသီမှာကူးတဲ့ရေကိုပြောချင်တာ right okay next နောက်တစ်ခုက autumn ကကျတော့အမှန်တော့ဆောင်းဦးပေါ့နော်အရင်ကြီးတော့ဆောင်းတော့မကြဘူး spring summer autumn winter right winter ကျတော့ fall နဲ့တူတူပဲဆိုတော့သူကဆောင်းဦးပေါ့ဆောင်းဆိုတော့ရေစအေးတဲ့အချိန်လို့ပြောနော်နွေးနေတဲ့ပုံစံမျိုးတော့မဟုတ်ဘူးအေးတဲ့ကလေးဆိုတော့သိရမှာကျတော့ရေအေးရဲမှာလည်းဆင်းခူးချပလိုက်တာပဲအဲ့လိုမျိုးပြောချင်နော် okay အဲ့တော့ is there anything that you don't understand ဒီမှာနားမလည်တဲ့သုံးလုံးလေးရှိအောင်မလားမရှိအောင်နော် okay မရှိတော့ဘူးဆိုရင် the questions လေးတော့ကြည့်အောင်ဆိုလို့ရှိရင် number 4မှာကျတော့ in small groups analyze the message of the poem เนี่ยတော့ poem က message ပါလာတယ်ပထမကပြအောင်ကတော့ message တွေပါမပါသေးဘူးเนาะတော့ how to describe the descriptive ပုံစံကိုတော့မေးထားတာ number 3မှာ number 4မှာကျတော့ message ပါလာပြီအဲ့တော့ analyze လုပ်ပြီးပါ the message and language or language ကကျတော့ language ဆိုတာဒီထဲမှာသုံးလုံးထားတဲ့ choice of words တွေနောက်ပြီးကျ sentence structure တွေကျတော့ language လို့ခေါ်တာအဲ့ language of the poem နဲ့ message ကို discuss လုပ်ပြီးပါဒါမှမဟုတ် analyze လုပ်ပြီးပါဆိုတော့အောက်ကမေးခွန်းတွေကျတော့ message နဲ့ပတ်သက်တဲ့ questions တွေ language နဲ့ပတ်သက်တဲ့ poems တွေဖြစ်sorry questions တွေပဲဖြစ်နိုင်မယ်ဆိုတော့ we'll look at နံပါတ် A အဲ့တော့နံပါတ် A လေးရင်ကြည့်စီအောင် discuss what point you think the poem is making and the irony of the poem နဲ့အဲ့တော့ဘယ် point ကနေပြီးတော့မှဒီကဗျာကိုရေးထားတာလဲပြီးရခါကျတော့ irony of the poem ဒီကဗျာရဲ့ irony ကဘာလဲဆိုတော့ okay so we have to discuss the usage of irony right so do you familiar with this usage irony တယောတာဟုတ်တယ်နော်တယောတဲ့အသုံးလုံးကိုပြောချင်တာအဲ့တယောတဲ့အသုံးလုံးဆိုရင် irony ဆိုတာပြောထားတဲ့ meaning နဲ့တခြား behind the meaning ကိုကျွန်တော်စဉ်းစားအောင်ပါဟုတ်တယ်နော်အဲ့တော့များသောအားဖြင့်တော့ကျွန်တော်ပြောထားတဲ့ဒီ co state လောက်ထားတဲ့ meaning တွေအဲ့ဒါကတကယ်တမ်းတွေ့ရမယ့် meaning ကသူနဲ့ opposite ကများတယ် for example like we are suffering like here right အဲ့တော့မိရလည်းပြတ်သေးတယ်နောက်ပြီးကြတော့ရသေးဘူးလားအရန်ပူသေးတယ်ဟုတ်တယ်နော်အဲ့တော့စားလည်းအရန်စားရလည်းဖိုင်မှန်းပြီးတင်နေရသေးတယ်ဟုတ်တယ်မလားအဲ့တော့ point ဆိုတာအဲ့ trigger တွေခက်တယ်ဆို okay what a wonderful life I have like that အဲ့ဆိုရင် what a wonderful life I have ဆိုတာလေးဒီကျွန်တော် ironical way နဲ့ပြောတာတကယ်လည်း wonderful ဖြစ်နေတာမဟုတ်ဘူးဘဝကြီးอ่ะဟုတ်တယ်နော်အဲ့တော့ဘဝကြီးကမီးပြတ်ပြီးတော့ပူဝိုင်းနေတဲ့အထဲမှာဘာမှမသိတဲ့ဆိုင်တင်နေရ wonderful life ဆိုတာဒီကျွန်တော်တယော်ပြီးပြောလိုက်တာကိုပြောချင်တာအဲ့ဒါကိုကျွန်တော် irony လို့ခေါ်တာကြောင်းလားအဲ့တော့ကိုဆိုလိုချင်တဲ့ meaning ကတစ်ခုပါဒါပေမဲ့ကွာအဲ့ဒါကိုပြောင်းပြန်လှန်ပြီးတော့မှ express လုပ်လိုက်တာအဲ့တော့စားတဲ့လူကလည်းကြွယ်ပြောနေမှန်းသိရယ် irony မှန်းသိရယ်ပေါ့နော်အဲ့ irony မသိတဲ့လူကတော့နည်းနည်းလေးဟောဖြစ်တာပေါ့နော်အဲ့သူကပြောတာလည်းမသိဘူးပေါ့အမှန်တော့ဒါကျတော့ irony တောင်ပြီးတော့ပြောတာမြန်မာလိုဆိုလို့ရှိရင်တော့တယော်ပြီးပြောလိုက်တာပေါ့ဟုတ်တယ်နော်အဲ့ဒါကိုပြောချင်တာဆိုရမလားရှင်ရမယ်နော်အဲ့ဒါစကားပြောရင်တော့ကျွန်တော် irony ဆိုတော့ facial expression ကိုကြည့်လို့ရတယ်ပြောရလို့ရ facial expression သူဒီအတီးပေါက်တီးပြောနေတာပေါ့ ironical way နဲ့ပြောနေရတာအဲ့တော့ကြပြာမှာကျတော့ကျွန်တော်ကြပြာဆရာမျက်နှာကိုမြင်ရတယ်သူရေးထားတဲ့တုံးလေးကိုကျွန်တော်ကြည့်ပြီးပြောတာနော် tone of
tone of the poem ပေါ့ပြောချင်တာနော်အဲ့တော့ irony ကိုပြောမယ်ဆိုတော့ဘယ် point ကိုသူကဆွဲထုတ်ပြီးရေးထားတာလဲဆိုတော့ခုနကကျွန်တော်ကြပြဖတ်လိုက်တဲ့အခါမှာဘယ် point ကနေကြည့်ပြီးတော့ရေးထားတယ်လို့ထင်လဲအဲ့ကြပြလေးတစ်ချက်ပြန်ဖတ်ပြီးစဉ်းစားကြည့်အောင်ဘယ် point ကိုဆွဲထုတ်ပြီးတော့ရေးထားတယ်လို့ထင်လဲ So how do you think? What an easy question to answer, right? ခဏဂျိုလီပြောသွားတယ်လေဘယ် point ကနေထားလဲသူ childhood တုန်းကသွားခဲ့နေရနေပြီးတော့မှာဟုတ်တယ်နော်အဲ့ childhood ကသူ like he go back to the place he used to enjoy in his childhood, right? Now he is thinking back the memories အဲ့ point လေးကနေပြီးတော့ကျွန်တော်ရေးထားတာဆိုလို့ရှိရင် irony လေးကဘာဖြစ်မလဲအဲ့ဆိုဒီကြပြထဲမှာတောက်လျှောက်ရေးထားတဲ့တုံးလုံးမှာကျတော့ပြောင်းမြင်အတိတ်ပဲပြောင်းမြင်ကောက်ပြီးယူလို့ရတာဟာရှိလားဘယ်နားလေးကိုတယောပြီးရေးထားရလို့ထင်လဲဆိုတော့ကျွန်တော်တစ်ပုတ်လုံးခြုံကုန်ပြီးစဉ်းစားရမှာ
Can you think of any idea? 对啦အဖြေရှာရတဲ့ခက်တယ်လားအဲ့ကကြောင့်မစဉ်းစားတော့တော်ရင်နေရဒီလိုပူတယ်မီးလာနေကြလား 见你去。 sorry မီးပြတ်တဲ့နေ့မှာတပေးတင်ရတာဆက်မပြေဘူးเนาะတပေးကနည်းနည်းလေးတော့ခက်တယ်ကွာ the seed ထက်စားလို့ရှိရင်ဒါပေမဲ့ကျွန်တော်နည်းနည်းလေးဟိုထုတ်လို့ရအောင်အဲ့ဆို okay အဲ့ဆိုကျွန်တော်အတူတူစဉ်းစားကြည့်အောင်အဲ့ဒီမှာ ironical sense ပါတဲ့ဟာမျိုးမတွေ့ဘူးဟုတ်တယ်မလားဒီတိုင်းပဲကျွန်တော် literally ဖတ်ချလိုက်လို့ရှိရင်လေမတွေ့ okay အဲ့တော့ကျွန်တော်အတင်းစဉ်းစားမယ်ဆိုတော့ရတယ်သူကဒီမှာ veritable garden လို့ရေးပေးထားတယ်တကယ်ဆိုလို့ကျတော့သူကအရင်တော့က past အကြောင်းပြန်စဉ်းစားနေ child life တော့ဟာပြန်စဉ်းစားနေပြီးတော့မှသူဒီ child life တော့အရင်ပျော်ရွှင်ခဲ့ရပါတယ်အရင်ကိုပဲဟို child life တွေပြည့်စုံပါတယ်ဆိုတော့ပြန်စဉ်းစားပြီးတော့မှ adult တယောက်အနေနဲ့ပြန်စဉ်းစားတကယ်ဆိုတော့ကျွန်တော်ကလေးဘောင်ကအဲ့လောက်ကြီးတော့ပြည့်စုံတာမဟုတ်တော့သူနေခဲ့တဲ့နေရာသူစောင့်နေကြနေရာတော့ veritable garden လို့သူကပြောထားတယ် veritable garden ဆိုတော့ကျွန်တော်မျိုးပြောချင်တာလူသမျှဟာလေလိုချင်တဲ့အရာတွေအကုန်လုံးရရှိရဲ့ garden Eden garden လို့ဟာမျိုးပြောချင်တာအဲ့လိုဟာမျိုးနဲ့သူကတင်စားပြီးပြောထားသူရဲ့ child life ပေါ့ actually ကကြတော့တကယ်နဲ့ကြတော့သူရဲ့ child life တွေလေသူအရင်တော့ပြောချင်တာတော့ကွာမရှိတော့တဲ့အရာကိုမှပြန်တန်းတာပြီးတော့သူ veritable garden လို့ပြန်တင်စားထားတာဒါပေမဲ့အဲ့သူရဲ့ child life တွေလေ veritable garden လောက်တော့ပြည့်စုံနေတာမဟုတ်ဘူးအဲ့လိုကျွန်တော်တစ်ချက်ဆွဲထုတ်လို့ရတယ်ဒါပေမဲ့ဒါ is not that possible it is not that visible အရင် visible မဖြစ်ဘူးအဲ့တော့သူပြောချင်တာကကျတော့အောက်မှာ literally မဟုတ်ဘဲနဲ့သူရဲ့ hidden message တွေတော့ရှိရအဲ့တော့ဒီအောက်မှာအဲ့တော့ဒီဟာကိုကျွန်တော်တစ်ချက်ယူလို့ရတယ်ပေါ့နော်ဒီကောင်တစ်ချက် ironically နောက်တစ်ခုကကြတော့သူကဒီမှာကျွန်တော်ဒီအောက်မှာပြောထားတာအဲ့တော့ကျွန်တော်အပေါ်ရန်ဖတ်လိုက်မယ်ဆိုလို့ရှိရင်တော့ဒါကကျွန်တော်သူငယ်ငယ်ကဆော့ကစားခဲ့တဲ့နေရာတွေသူကပြန်ပြီးတော့ပြောထားတယ်ပြောထားပြီးတဲ့အခါမှာအဲ့ဟာတွေအကုန်လုံးအခုမရှိတော့ဘူးလို့ပြောချင်တာဟုတ်နော်အခုအချိန်မှာအဲ့အရာတွေအကုန်လုံးမရှိတော့ဘူးအကုန်လုံးပျောက်ပြတ်သွားတယ်ဆိုတဲ့အဓိပ္ပာယ်မျိုးပြောချင်တာဆိုတော့ဒီမှာ so now I remember the bee and the little spiders on trip was so poisonous and quick အဲ့တော့ဒါကတော့သူငယ်ငယ်ကဆော့တဲ့အခါမှာဒီ little spiders တွေရှိတယ်ဟုတ်နော်အဲ့ဒီ drip food တွေပေါ်မှာအဲ့ဟာတွေကအရန်ကိုအစိတ်တင်ပြီးတော့မှအရန်မြန်ဆန်တယ်ဟုတ်နော်အဲ့တော့အဲ့ဒါလေးကကျွန်တော်သူရဲ့ hidden meaning ပါရှိမလဲဆိုလို့ချင်းအရင်တော့ကကျွန်တော်ထားပါအရင်နည်း20လောက်ကွာသွားမယ်ဆိုလို့ချင်းသူတို့အရင်တော့ကကြတော့ဒီတပေးနေရာမှာဘာမှမရှိဘူးသူတို့နေခဲ့တိုင်းရင်းသားလူမျိုးတွေဒီမှာဆိုတော့ Mary Owens လို့ပြောထားတယ်ဒါက Mary Owens ရဲ့လူမျိုးတွေရဲ့မီးဖို့လို့ပြောတဲ့အတွက်ဒီနေရာဒီအရင်တော့ကဒီကြပြဆရာ New Zealand အဲ့တော့ New Zealandတိုင်းရင်းသားမျိုးတွေနေခဲ့တယ်ဆိုတဲ့ပုံစံမျိုးသွားရေးထားတာဟုတ်တယ်နော်အဲ့တော့ပြောချင်တာတော့ဒီနေရာမှာအရင်တော့ဆိုလို့ရှိရင် modernization ဆိုတာမရှိသေးဘူးပြီးတော့အမေရိကန်မျိုးစိနေထိုင်ခဲ့မယ်ကလေးလည်းပြည်လာဆော့ကစားမယ်ပြီးတော့တပေးကြီးကလည်းအရင်ကိုဒီ nature နဲ့ပြည့်နေနေတဲ့အရာပေါ့ဒါပေမဲ့အခုကျတော့အဲ့အရာတွေကမှမရှိတော့ဘူးလို့ပြောချင်တဲ့အတွက်ကြောင့်ဒီ spider ဆိုတဲ့ကောင်လေး modernization ကိုrefer လုပ်တာဖြစ်နိုင်တယ်ပေါ့နော်အဲ့ so the little spiders can represent modernization the idea of modernization ကို represent လုပ်တာဖြစ်နိုင်တဲ့အတွက်ကြောင့်မို့ modernization ကြောင့်မို့လို့ဒီဟာတွေအကုန်လုံးကမရှိတော့ပြောချင်တာကတော့ modernization ဖြစ်လာဖို့လို့အတွက်ဟုတ်နော်ဒီရှိခဲ့တဲ့အရင်တော့ traditional အရာတွေ natures တွေအကုန်လုံးတွေ they have to die တည်ဆုံးပေးရတယ်ဆိုတဲ့ meaning ကိုဆွဲထုတ်မယ်ဆိုလို့ကျွန်တော်ဒီ ironical လို့ပြောလို့ရတယ်ဟုတ်နော်အဲ့တော့ပြောချင်တာကတော့အရာတစ်ခုရှင်သန်ဖို့လို့အတွက်သူ့ထက်တန်ဖိုးကြီးရဲ့အရာတစ်ခုဒီတည်ဆုံးပေးရတယ်ဆိုတဲ့အဓိပ္ပာယ်မျိုးright so for the sake of modernization the nature has to die itself like that အဲ့လိုမျိုးဆွဲထုတ်မယ်ဆိုလို့ရှိရင်တော့အဲ့ကောင်ကြီးကျွန်တော် ironical way လို့ပြောလို့ရတယ်ဒါပေမဲ့ဒါကဆို mini လေးနဲ့နှံ့နေသွားလိမ့်မယ်ဆိုတော့ဒီထဲမှာ modernization ပတ်သက်တာဘာမှမရှိဘူးဒါပေမဲ့ကျွန်တော်ကြပြကိုဖတ်လိုက်လို့ရှိရင်တော့ in other ways we can understand like that အဲ့လိုမျိုးနားလည်ပေးလို့ရတယ်အဲ့ဆိုရင်ပေါက်မလားရှင်ဒါမယ်နော် okay အဲ့တော့နည်းနည်းလေးတော့ခတ်သွားအဲ့တော့ကျွန်တော်ချက်ပြောသွားတယ် literally အရာဆိုလို့ရှိရင် veritable garden ကိုယူလို့ရတယ်ဟုတ်တယ်နော်အဲ့တော့မှကျွန်တော်ထပ်ပြီးတော့မှသူရဲ့ hidden message ကိုထပ်ပြီးဆွဲထုတ်မယ်ဆိုလို့ကျွန်တော်ဆွဲခဏပြောတဲ့ message လေး Alexander မရပြန်ဘူးလားသူမနေ့ကကြာလာရင်ဒီနေ့ကပထမဆုံးချိန် okay I am having a connection problem please wait okay ဒါဆို ironical message တွေရမလားရမယ်နော် okay အဲ့ဒါဆိုကျွန်တော်ရှားရရလားရမှာရတယ်ပြောနော် okay အဲ့ရမယ်ဆိုလို့ရှိရင်ကျွန်တော်နံပါတ် B တွေသွားကြည့်အောင် list the emotions of the person is feeling and the condition which show these feelings အဲ့ personal ရဲ့ feelings personal ဆိုရင်ကျွန်တော်ကြပြထဲမှာသုံးထားတဲ့ဇာတ်ကောင်ကိုပြောချင်တာအဲ့ဒီထဲမှာဆို personal ကကျွန်တော်ဘာကိုသုံးထားပြီလဲI လို့သုံးထားတယ်ဟုတ်နော်အဲ့ personal က I လို့သုံးထားတယ်
I လို့သုံးထားရဆိုလို့ရှင်ကျတော့ we can imagine that I can represent the poet himself ဟုတ်လား the poet ကို represent လုပ်တယ်လို့ယူဆလို့ရတယ် first person point of view နဲ့ရေးထားတာပေါ့ဒါဆိုလို့ရှိရင်ကျတော့ဒီ person ကဒီကြပြထဲမှာပါတဲ့ I ရဲ့ feeling ကပါလဲလို့ပြောတယ် the poet ရဲ့ feeling ကပါလဲ list the emotions so we can see the different kinds of emotions right emotions တွေထဲမှာဘယ် emotions ကိုကျွန်တော်အများဆုံးတွေ့ရလဲ and the condition which show these feelings အဲ့ feelings တွေကိုပြောမဲ့ conditions ဆိုရင်ကျတော့ကြပြရဲ့ကြပြစာသားကိုပြောချင်တာအဲ့ဘယ်ကြပြစာသားတွေကြောင့်မို့လို့ဒီလိုခံစားနေရပါတယ်လို့ပြောလဲလို့ပြောချင်တာဆိုလို့ရှိရင်ဒီထဲမှာအရင် stand out အဖြစ်ဆုံး emotions ကပါလဲ Upset. Hmm? Upset. upset okay upset ဝမ်းနေတယ်ပေါ့ပြီးတော့ nostalgia right အတိတ်ကိုပြန်ပြီးတော့လွမ်းဆွတ်တာအဲ့ဒီ feelings ကိုကျွန်တော်အများဆုံးတွေ့ရတယ်ဟုတ်တယ်မလားအဲ့တော့အဲ့ဒီဟာကိုကျွန်တော်ပြန်ပြီးတော့မှ quotations ပြင်မယ်ဆိုရင်ဘယ်ကောင်ရေးလို့ရလဲ Remember. last line နဲ့ရေးလို့ရတယ် right but I remember the way that never was and sound like stone and cannot turn away like that right ဘာဖြစ်လို့ဆိုတော့အတိတ်ကိုလွမ်းဆွတ်လွန်တဲ့ခါကျတော့ဒါတွေကလုံးဝမရှိတော့ပြီပဲဟုတ်တယ်နော်မရှိတော့ဘူးအဲ့ရဲ့အတွေ့အကြုံဝမ်းနဲ့ကြေခွဲစေရတဲ့အတွက်ကြောင့်မို့ he just stand like stone and he cannot turn away from that place right ဒါ example လေးကိုပြောတာနော်ခုနကတချို့တယောက်ပြောလိုက်သေးတယ်ဘယ် phrase ကိုယူမလဲ nostalgia အတွက်ဆိုလို့ရှိရင်ခဏဝင်းဝါလာမသိချောပြောခဲ့ဒီတိုင်းဖြတ်ရတော့မှာနော်ဒါဆိုပြောပေါ်မှာဆိုတော့ so is there any different opinion with me if you have you can also tell me yes upset ပြောလို့ရတယ်တမီး yes upset ပြောလို့ရတယ်ဆိုတမီးဘယ် quotations ကိုဆွဲထုတ်မလဲဒီ quotation ကြောင့်ငါက upset ဖြစ်တယ်လို့ထင်တယ်ဆိုလို့ရှိရင်ဘယ်ဟာလေးကိုဆွဲထုတ်လို့ရမလဲ upset ဆိုတဲ့ feelings လေး The alley overgrown, no meaning now but lost. the alley over what is that okay the alley overgrown no meaning now but lost yesဒါလေးရေးလို့ရတယ်ဆိုတော့ so he feels sorrowful he feels upset according to this quotation and we can also say he feels nostalgia because of this quotation အဲ့လိုမျိုးကျွန်တော်ဆွဲချလို့ရတယ်ဟုတ်ပြီနော်ဒါဆိုရမလားရှင်တခြား feelings ထပ်ထည့်ချင်တဲ့လူရောရှိသေးလား if you have you can also suggest because that is a poem so there is no right or wrong answer ဒါပေမဲ့ကျွန်တော်ပျော်နေလို့တော့ပြောနေပေါ့နော်သူပျော်နေလို့မရှိကောင်းစင်နဲ့အရင် content နဲ့အရင်သွေးဖယ်မသွားဘူးဆိုရင် all the answers are acceptable because that is the literature right that is not the language ခိုင်တဲ့ကြောင့်ကြပြဖတ်တဲ့လူပေါ်မှာမူတည်ရတဲ့အတွက်ကြောင့်မလို့ကျွန်တော်အမျိုးမျိုး point of view အစုံကနေဆွဲထုတ်လို့ရတယ်နော်ဒါဆိုရင်နောက်ထပ်ပြီးတော့ feeling ထပ်ဖြည့်ချင်တယ်လို့ရှိသေးလားမရှိတော့ဘူးလို့ယူဆလိုက်မယ်နော် okay အဲ့ဒါဆိုဒါလေးကကျွန်တော်နံပါတ် B ရဲ့ဖြည့်လေးနော်အဲ့နံပါတ် B ဆိုကျွန်တော် feeling 3ခုဆွဲထုတ်လို့ရတယ်နော် upset and sorrowful နောက်တစ်ခုကကြတော့ nostalgia right ဒါ B ရဲ့ဖြည့်လေးကျွန်တော်ဒါက Jolie suggest လုပ်တဲ့ဖြည့်ဒါက teacher suggest လုပ်တဲ့ဖြည့်နော် okay so ရင်နောက်ထပ် shall we move to C သွားလို့ရပြီလားဟုတ်မယ်နော် okay C က pick out some phrases describing the water and explain why they are effective okay အဲ့ဆိုကျွန်တော် water နဲ့ပတ်သက်တဲ့ phrase တွေသုံးထားတယ်တဲ့အဲ့ဆိုကျွန်တော်အဲ့ phrase တွေကိုအရင်ရှာမယ်အဲ့ကောင်လေးအဲ့ water နဲ့ပတ်သက်ပြီးသုံးထားတဲ့ဟာလေးဘာလေးဖြစ်မလဲ Autumnal shallows. autumnal shallow yes correct Underwater. underwater yes Upstream. upstream okay is there any more à vậy là
ဘာထည့်လိုက်ခြင်းနေလဲ How about outcrying self right ဒါလည်းကျတော့ water နဲ့ associate ဖြစ်တယ်လို့ပြောလို့ရတယ် self right အဲ့တော့ water နဲ့ပတ်သက်တဲ့အသုံးအနှုန်းအများကြီးကြည့်ရအောင် autumnal shallows amber water upstream and outcrying self အဲ့တော့အဲ့ကောင်တွေကတော့ effective ဖြစ်တယ်လို့ပြောထားပြီးသား explain why they are effective ဆိုခဲ့ they are effective ဘယ်နော် why they are effective ဘာဖြစ်လို့ effective ဖြစ်တာလဲတဲ့အဲ့ဒီ usage တွေက ထပ်စဉ်းစားရပြန်I'll give you a hint သူဒီ water နဲ့ပတ်သက်တဲ့အသုံးအနှုန်းလေးကို adulthood မှာသုံးတာလား adulthood express လုပ်တဲ့နေရာမှာသုံးတာလားဒါမှမဟုတ်ရှင် present အခြေအနေကို express လုပ်တဲ့အခါမှာသုံးတာလားဒါမှမဟုတ်သူ childhood life ကို express လုပ်တဲ့နေရာမှာသူသုံးတာလား childhood life. Childhood life. childhood life ကို express လုပ်တဲ့နေရာမှာသုံးထားတာတွေကြီးပဲအဲ့ဆိုရင်ဆိုတော့ဘာနဲ့ဘယ်ဟာနဲ့ဘယ်ဟာနဲ့ link လုပ်ပေးလို့ရမလဲ childhood life နဲ့ water နဲ့ link လုပ်လို့ရတယ်ဟုတ်တယ်နော်အဲ့ဆိုရင် childhood life နဲ့ link childhood life နဲ့ဒီ water နဲ့ကြားမှာ connection တူညီတဲ့အချက်တွေရှိရတယ်ဆိုလို့ရှိရင်ဘယ်လို connect လုပ်လို့ရလဲရေနဲ့ဒီ clay ဘဝနဲ့ဆိုတာဘယ်လို connect လုပ်လို့ရလဲ refreshment ဆိုရေမြေ refresh ဖြစ်သွားမှာမဟုတ်လားဟုတ်တယ်နော် refreshment ဆိုတဲ့ connection ကိုချက်ရှာခိုင်းတာအဲ့တော့ refreshment ဆိုတဲ့ဟာကို represent လုပ်တယ်အဲ့တော့ထားပါတော့ for example ပြောချင်တာကတော့ကလေးဘဝနဲ့လူကြီးဘဝဆိုဘယ် life ကပို့ပြီး active ပို့ဖြစ်မယ်လို့ထင်တယ် refreshment ပို့ဖြစ်မယ်လို့ထင်တယ် childhood life ပေါ့ yes ကလေးဘဝကပဲဆို refresh ပို့ဖြစ်တာဟုတ်တယ်နော်အဲ့တော့ refreshment ဆိုတော့အဲ့ water ဒီဆိုဒီကလေးဘဝရဲ့ refreshment ကိုကိုစားပြုနိုင်တယ်အဲ့တော့ပြောချင်တာကတော့သူ့ရဲ့အခုဒီ adult life မှာအဲ့ဟာတွေမရှိတော့ဘူးလို့ပြောချင်တာဘာလို့ဆိုကလေးဘဝမှာပဲဆိုဒီ word usage တွေသုံးထားတယ်ကလေးဘဝမှာပဲရှိရ refreshment နောက်ပြီးကြတော့ water ဒီနောက်ထပ်ဘယ် concept တွေကို represent လုပ်နိုင်တယ်လဲ purity pure ဟုတ်တယ်နော် pure စင်တန်ရှင်းတာကိုပြောချင်တာဟုတ်တယ်မလားအဲ့ဒါတွေအကုန်လုံးကျွန်တော် childhood life မှာပဲရှိတာကျွန်တော် adult မှာမရှိဘူးအဲ့ဒါကြောင့်မလို့ they are effective အဲ့ဒါကြောင့် effective ဖြစ်တာနော်အဲ့ childhood ကိုသူကတင်စားရတဲ့နေရာမှာတော့ဒီကောင်တွေတုံးထားတယ်သူရဲ့ adulthood သူရဲ့ဒီ recent emotions တွေ feelings တွေပြောတဲ့အခါမှာဒီဟာတွေအကုန်လုံးမရှိတော့ဘူးလို့ပြောရတာဒီဟာတွေသူ့မှာမရှိတော့လို့ပြောချင်တာဆိုတော့ကလေးဘဝကပိုင်ဆိုင်ခဲ့တဲ့အရာတွေကို represent လုပ်ပေးနိုင်တယ်ဟုတ်ပြီနော်ရမှာရှင်းအားဆိုရင် innocent ဖြစ်တယ်လို့ပြောချင်တာ yes innocent ဖြစ်တယ်လို့ပြောလို့ရတယ်ဆိုဟုတ်တယ် innocent အကျဉ်းတွေအကြောင်းလေးအောင်ရေးအောင်မချိုး ဒီနံပါတ်ဆိုင်တော့အတက်ဖြစ်တော့လို့ရှင်ဟုတ်တယ်အဲ့တော့ပြောချင်တာကတက်ဖြစ်လာတဲ့တခုနဲ့ကျွန်တော်ဒီ refreshment ဆိုတာလည်းမရှိတော့ဘူး innocent ဖြစ်တယ်ဆိုတာလည်းတိတ်မရှိတော့ဘူးလို့ပြောချင်တာပါအဓိကနော်ဒါဆိုရင်အဲ့ဒါလေးချက် connect လုပ်လို့ဆိုပြောချင်တာကကြပြာဖတ်ပြီဆိုလို့ရှင်ဒီနေ့အတွေးလေးလိုတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်နံပါတ် D ဆက်ဖြည့်လို့ရမယ်နဲ့တူတယ်အဲ့တော့နံပါတ် D ကကြတော့ what do you think the last 4 lines are saying and express them in your own words တဲ့အဲ့တော့ဖတ်လိုက်တာနဲ့တော့ paraphrase ပြန်လုပ်ခိုင်းတာပဲ paraphrasing လုပ်ခိုင်းတာနော်ကြပြာကိုသူကြပြာဆိုတာကျတော့လူနားမလည်အောင်ရေးထားတာအဲ့လူနားမလည်အောင်ရေးထားတဲ့စာကိုကျတော့လူနားလည်အောင်ပြန်ရေးခိုင်းတာ paraphrasing ဆိုတာအဓိကတော့အဲ့ဒါပဲဟုတ်ပြီနော်အဲ့တော့သူရေးထားတဲ့ကြပြာစာသားတွေဆိုတာပြန်ပြီးတော့မှရိုးရိုးစာသားနဲ့ပြန်ပြီး paraphrase ပြန်လုပ်ခိုင်းတာဆိုတော့၄ချောင်းမှာသူကဘာပြောထားလဲ၄ချောင်းဆိုတော့ last 4 line နဲ့နော်၄ချောင်းပဲယူခံအဲ့တော့၄ချောင်းပဲဆိုတော့သူကဒီဟာပဲပေါ့အော်၄ချောင်းဆိုတော့1 2 3 4ဒီတစ်ပိုင်းလုံးပဲပေါ့ right 4 lines လား4 sentences လား4 lines လားအော်4 lines ဆိုဒီကောင်လေးပဲကျတော့ line နဲ့ပဲနဲ့ဆိုဒီကောင်ပဲ sentences ဆိုတော့ဒီတစ်ပိုင်းလုံးပါတယ် the last sentence တစ်ခုလုံးပါဆိုအဲ့ဒါဆို၄ချောင်းကိုဘယ်လို paraphrase လုပ်မလဲ 1,000 times an hour is torn across and burned for the sake of going on living. But I remember the way that never was and stand like stone and cannot turn away. 1,000 times an hour is torn across the road as the time passes. Right? As the time passes. And banned for the sake of going and living ဆို burn ဖြစ်သွားတာဘယ်ကောင်ကြီးဖြစ်သွားတာလဲလောင်ကျွမ်းသွားတာဆိုပျက်သွားတာပေါ့ဆိုဘယ်ကောင်ကြီးပျက်သွားတာလဲ for the sake of living yes Julie what is that
Times. times ages or times ages or burn ဖြစ်သွားတာ childhood memories တွေလေ right childhood memories တွေအကုန်လုံး burn ဖြစ်သွားတယ်ဟုတ်တယ်နော် for the sake of going on living အဲ့တော့ yes time ဆိုလဲဆိုတော့ရပါတယ်အချိန်တွေကုန်ဆုံးသွားတယ်ပေါ့နော်for the sake of going on living ဆိုတာပြောချင်တာကတော့ဆိုတော့အသက်ဆက်ပြီးရှင်ဖို့အတွက် to grow old ဟုတ်တယ်နော်ပို့ပြီးတော့အသက်ဆိုတော့ပြောချင်တာကတော့အသက်ရှင်တန်ဖိုးလို့အတွက်အချိန်တွေအကုန်လုံးဒီကြာမြင့်သွားတယ်ဒီရဲ့ memories တွေအကုန်လုံးဒီလောင်ကျွမ်းသွားတယ်လို့ပြောမရှိတော့ဘူးလို့ပြောချင်တာပဲမှန်တာပြောချင်တာဒါတွေအကုန်လုံးကိုမေ့ထားလိုက်ရတယ်မရှိတော့ but I remember the day that never was and stand like stone and cannot turn away ဆိုတော့ဒါပေမဲ့he can still remember the surroundings of the bay that he used to enjoy, right? And he just stand there like a stone and he cannot run away from these memories. That's it. ဒါလေးပဲရမလားသူ enjoy ဖြစ်တဲ့အရာတွေကတော့မရှိတော့ဘူးဒါပေမဲ့memories တွေတွန်းဆွတ်နေတဲ့အနေနဲ့နားမှာပဲကြောက်တုံးကြီးတုံးလိုမျိုးပဲရက်နေမိရလို့ပြောချင်တာရမလားရှင်အဲ့ဆိုရင်he can never turn away from these sweet memory ပေါ့ even though they are not like exist any longer right အဲ့ဆိုရေးလို့ရမလားAlexander ရောက်လာပြီ okay Alexander ရောက်လာ Noah ပျောက်သွားတယ် Alexander is the connection okay သား He can even reply Yes, I think Okay. it's okay right now. It's okay right now okay then အဲ့တော့လက်တပုတ်ပြီးသွားရင်အဲ့နံပါတ် T ပြီးသွားရင်ဆိုတော့ဒီကြပြနဲ့ပတ်သက်ပြီးနားလည်လိုက်နံပါတ် T ဆိုချက်ကြပြအကုန်လုံးပြီးသွားပြီအဲ့တော့ A B C D အဲ့တော့ language နဲ့ပတ်သက်ပြီးတော့ message နဲ့ပတ်သက်ပြီးတော့ကျွန်တော် analyze လုပ်တာ detail တော့ analyze မလုပ်တော့အောင်နော်တစ်ချက် for example ကျွန်တော်ခုနကဆို outcrying self ဆိုလို့ရှိရင်ဒီကောင်ကျွန်တော်ဘာမှမပါတယ် personification နဲ့မှာပါတယ်အဲ့တခုကျွန်တော်ချက်လိုက်မခွဲသွားတော့ rhyme scheme လည်းမရှာတော့ဘာလို့ဆိုဒီကောင် rhyme scheme မရှိဘူးဒီကောင် blank verse ကြီး rhyme scheme မရှိဘူးနော်အဲ့ဒါကြောင့်မို့လို့အဲ့တော့detail တော့ကျွန်တော် analyze မလုပ်တော့ဘူးဒီလေးပုံနဲ့ပတ်သက်ပြီးပဲပြောသွားရမယ်ဆိုတော့ do you understand the whole poem and the questions and the answers is there any more questions that you want to ask me မြန်ပြီးပြရတယ်နော်နည်းနည်းရှုပ်လို့နားမလည်တော့ပြန်ပြီးပါနော် okay အဲ့ဆိုရင် it's a cat လို့အတူလိုက်လို့ပြီးသွားလိုက်မယ်နော် number 4အဲ့တော့ဖြေလို့မရအောင်ဆိုလို့ရှိရင်ပြန်လာပြောဖြေလို့မရတဲ့ချက် type လုပ်ပေးမယ်ချက်ထဲမှာအခုပါစက်ကပဲပြောသွားတာဆိုတော့နော်အဲ့တော့ number E လေးကကြတော့ feedback your responses to the class discussions of the poem and which should also compare the description of the sea in test 3A and test 3B so we have to make a comparison between the two poems အဲ့တော့ poem တစ်ခုကြားမှာ compare လုပ်ပေးရအောင်နော်အဲ့ compare လုပ်ပေးရအောင်ဆိုတော့ descriptions of the sea in test 3A and 3B ဒီကောင်အရင်ဆုံးကျွန်တော်compare လုပ်ရမယ်နောက်တစ်ခုက compare the attitude of the personal to see in both poems အဲ့တော့ဒီကျွန်တော်personal ဆိုတော့ဗာလဲကြပြနှစ်ပုတ်လုံးမှာ iron ပဲသုံးထားဆိုတော့ poem နှစ်ယောက်လုံးရဲ့ attitude ပါပြီနော်အဲ့ဒါ the scene နဲ့ပတ်သက်တဲ့ attitude ဗာလဲအဲ့ဒါကိုလည်း compare လုပ်ခိုင်းတယ်နောက်ပြီးကြတော့ say which poem you prefer and why အဲ့ဘယ်ကြပြကိုပိုကြိုက်လဲဘာဖြစ်လို့လဲပြန်ပြီးဖြေခိုင်းတယ်ဆိုတော့ for this one we may have different ideas right ဒီတစ်ခုတော့ဆိုတော့ we have to discuss one by one right အမှန်တော့နှစ်ခုလုံးမကြိုက်ဘူးဟုတ်တယ်မလားဒါပေမဲ့တစ်ပုတ်နှစ်ပုတ်ထက်တစ်ပုတ်ရွေးဆိုတော့တစ်ပုတ်ရွေးပေးရအောင်ဟုတ်တော့မှာတော့နံပါတ် E လေးလုပ်ကြည့်အောင်တစ်ချက်အဲ့ဒါဆိုရင်ပထမဆုံး compare the descriptions of the sea in test 3A and 3B ဒါဆိုလို့ရှိရင် description မှာ 3A နဲ့ 3B နဲ့ကျွန်တော်ဘယ်လို describe လုပ်ရမလဲဘယ်လို compare လုပ်ရမလဲပထမ the sea ဆိုတော့ငယ်ကြပြားကြတော့ပင်လယ်ကိုသူကဘယ်လို describe လုပ်ထားလဲas a hungry dog Yes, as a hungry dog ဆိုတော့ဘယ်ကြပြားပို့ပြီးတော့ describe လုပ်ပေးတာလဲ appearance of the sea ကို 3A 3A Yes, 3A because 3A is simply a descriptive poem. So that is why the first poem can give the detailed descriptions of the sea, right? Second poem မှာကြာတာဆိုရင် description ကဘယ်လိုလေးလဲsecond poem မှာကြာကျတော့ descriptive poem မဟုတ်တော့ဘူးเนาะ describe လုပ်ပြနေတာမဟုတ်တော့ဘူး poem ကသူ့ရဲ့ကလေးဘဝကအကြောင်းကပြန်ပြောနေတဲ့အတွက်ကျတော့ it's a kind of like narrative poem လို့ဖြစ်သွားပြီဟုတ်ပြီเนาะအဲ့တော့
poem ပြောချင်တာကတော့ the sea ဆိုတဲ့ဟာလေးကို setting လေးကိုသူကလေ background အနေနဲ့ပဲသုံးထားတာအဲ့တော့ describe လုပ်ထားတာမဟုတ်တော့အဲ့တော့သူ့ကိုပဲလုံးဝ fully focus လုပ်ထားတာမဟုတ်တော့ဘဲနဲ့ဒီ childhood life နဲ့ adulthood life ကို compare လုပ်ဖို့အတွက်ကိုသူကဒီ the sea the bay ဆိုတဲ့နေရာလေးကိုပဲသူကဘာလုပ်ထားတာလဲ background အနေနဲ့သုံးထားတာ so that is the comparison for the first one အဲ့တော့ကျွန်တော်ဘယ်လိုပြန်ဖြေလို့ရလဲဆိုတော့ for the first one the poet gave only the descriptions of the appearance of the sea and the nature of the sea comparing with a hungry dog right while the poet of the second poem uses the descriptions of the sea as the background to present an idea or idea တစ်ခုကိုတင်ပြဖို့လို့အတွက် background အနေနဲ့သုံးထားတာ။ရမလားရှင်အဲ့ဆိုဖြေလို့ Do I have to type for the answer? Type လုပ်ပေးအောင်မရှင်။ခေါင်းငိမ့်နဲ့လည်းခေါင်းခါရလို့လည်းငိမ့်တဲ့လူရှိရချက် type လုပ်ပေးလိုက်မယ်နော်။ Okay. exam မှာပါနိုင်တာ မပါဘူးသမီး exam မှာမပါတစ်ခါကျပြောပြ exam မှာတော့မပါဒါပေမဲ့ဒီရဲ့ technique လေးတော့ကျွန်တော်သိတယ်။ဘာလို့ဆိုတော့ကျွန်တော်ဒီကောင်တွေကိုဖြေမှာမဟုတ်ဘူး။ဒီကောင်တွေကိုကိုယ့်ရဲ့ writing ထဲမှာပြန်သုံးပါ။ဘာလို့ဆိုတော့ကျွန်တော်နောက်ပိုင်း descriptive writing မှာ focus လုပ်မှာဒီကောင်အဲ့ဒါကြောင့်မို့လို့နော်။ တစ်ချက်မျိုးတွေပိုင်းမှာလည်းပါလိမ့်မယ်တစ်ချက်ပိုင်းမှာလည်းပါလိမ့်မယ်။အဲ့တော့တော်တော်များများဒီ descriptive writing မှာ focus လုပ်တာ။အဲ့တော့သူတို့ဘယ်လို present လုပ်သွားလဲဘယ်လို idea ဘယ်လို present လုပ်သွားလဲဆိုတော့ကျွန်တော်ကြည့်ပြီးတော့မှကိုယ့်ရဲ့ writing ထဲမှာအဲ့ technique တွေကိုပြန်သုံးပါဒါလေးပဲနော်။ ဒီချက် exam မှာ global 8နဲ့ checkpoint 8နေ ဟုတ်တယ် global 8နဲ့ checkpoint 8မှာ midterm final ကြတော့အကုန်ရောသမဝင်ပါကျတော့9ပဲမဟုတ်တော့ final ကြတော့ wow that's not very knowledgeခဏလေးနော်ကျွန်တော်ဖြေရလားမဖြေနည်းနည်းလေးရှိတယ်ပြင်းနေနောက်တစ်ချက်ကိုလည်းစဉ်းစားထားပြရလေယူနောက်တစ်ချက်ကပါ compare လုပ်ခိုင်း compare the attitudes of the persona to the sea and book poems okay so that is the answer
So did you get the answer for E? Screenshot လို့ရေးလိုက်ကြတာလားဒါမှမဟုတ်ကူးကြလားနည်းနည်းလေးတော့ခြာရည်ဒါ screenshot ရိုက်ထားရင်ဘာဖြစ်လဲဆိုတော့ပြင်ဖြတ်တဲ့ပါတော့ပဲဟုတ်တော့မလားဒါចောင်းသားရေလုံးနေကြနော်နည်းနည်းလေးတော့တို့ထားရေးဖြစ်ရနော်အဲ့တော့ကျွန်တော်ဘယ်လိုပြန်ပြီးတော့ refer လုပ်လို့လဲဆိုတော့နောက်ပိုင်းပို့ရမယ်စက်တီကပြနှစ်ပုတ်ကိုတော့ဒီလိုဖြည့်ပြရဆိုတော့နောက်ကပြကျွန်တော်ဖြည့်ပြတော့ယူလို့ဖြည့်ခိုင်းတော့ပါလေကြာ Okay အဲ့ဆိုလို့ရှိရင် compare the attitudes of the prisoner to the sea in both poem အဲ့ဆိုလို့ရှိရင်ကျွန်တော် attitudes of the poet ရဲ့နှစ်ပုတ်ကပြနှစ်ပုတ်လုံးမှာဘယ်လိုမျိုးထင်လဲ first poem မှာကြတော့ what is the attitudes of the poem towards the sea how do you think of it attitude ဘယ်လိုထင်လဲattitude ကြတော့ first point နဲ့ဆိုင် second point ကပိုကောက်လို့လွယ်တယ်ဟုတ်တယ်မလားအဲ second point ကပိုရဲ့ attitude ကပါလဲ the sea ပိုလွယ်ဆိုလည်းတဲ့ထွက်မလား second point မှာကြတော့ sorrow sorrow yes အဲ့ sorrow ဆိုတဲ့ခါကျပြောချင်တာကတော့ he just think the sea as a beautiful nature right that can remind him of his beautiful childhood memory right beautiful nature တစ်ခုအနေနဲ့သူကမြင်တယ်။ဘာလို့လဲဆိုတော့သူ့ရဲ့ဒီ childhood life ကိုပြန် remind ဖြစ်စေတယ်။အဲ့ဒီကြောင့်မှသူကဒီ sorrowful feeling nostalgia တွေဖြစ်တာဆိုတဲ့အခါကျတော့ so he see right or he think of the sea as a like beautiful nature that can remind him of his beautiful childhood memories because we can see his personal feelings in the poem right and it is more subjective compare with the first one ဟုတ်တယ်နော်အဲ့တော့ပထမပုံထက်ဆိုင်ဒီကောင်ကနည်းနည်းပိုပြီး subjective ပိုဖြစ်တယ်လို့ပြောလို့ရပါဆိုတော့ we can see the person's feeling and person's experience ဟုတ်တယ်နော်အဲ့တော့ဒီ personal experience ရဲ့ feelings တွေအကုန်လုံးထည့်သုံးထားရတဲ့ကြောင့် second ပုံကပို့ပြီးတော့မှ subjective ပိုဖြစ်တယ်အဲ့တော့ first ပုံကကျတော့ can we see the poet's like personal emotions or like attitude the personal feeling about so he just described the appearance of the sea simply ဟုတ်တယ်နော်အဲ့ပထမပုံမှာကျတော့သူကကြပြားကိုဒီတိုင်းပဲobjective ဖြစ်တယ်ပေါ့ပြောချင်တာကတော့ objective ဖြစ်တယ်ဒီ sea ကိုပဲ describe လုပ်ထားတဲ့အတွက်ကြောင့်မို့လို့အဲ့ hungry dog နဲ့ရှင်ပြီးတော့မှ describe လုပ်ထားတဲ့အတွက်ကြောင့်မို့လို့ it is quite objective ဖြစ်တယ်လို့ပြောလို့ရတယ်။ကြောင့်လားရှင်အားဆုံးဖြည့်လို့ရမှာ။ as we can find any personal feeling or personal attitude towards the sea right so he just described the appearance of the sea comparing with the hungry dog that's it ရနိုင်အဲ့ဒါ type မလုပ်ပြီးတော့နော်ရမယ်နော် okay that's all it is time to give the answer by yourself also number 3 you don'tအောင်ပေးရမှာဖြစ် say which poem you prefer and why and don't tell me that you didn't like both okay နှစ်ပုံလုံးမကြိုက်ဘူးလို့တော့မပြောနဲ့ you have to choose or you have to pick up one and you also have to give reason why you prefer that one okay so I'll give you some time to think for that and after that I'll ask you guys one by one okayဒါပြီးရင်တော့ကြပြနှစ်ပုတ်ကပြီးသွားနော်ခက်တဲ့ဟာလေးပြီးသွားပြီဆိုတော့ it's okay okay the light one out here
So can I ask now? So I'm gonna start with Tamondami. Which poem you prefer and why? I prefer the big one So Yes. why you prefer that one? because I sometimes I also remember my childhood memory, and I realize that it's not easy to get them back. Okay, so you can relate the feelings, right? Yes. Okay, great. So how about Megabadami? Which one you prefer and why? I prefer the paper. So why is that the me? Because it made me think about something I can't get anymore. Okay, great. So you can also relate the feelings, right? Okay, so how about Julie the me? The first one. The first one you mean the C, right? Yeah. So what is your reason? I think the one who write the poem really described the sea, and I remember my time at those beach and the sea. So Oh, okay. So because of his technique of writing, right? To describe the appearance of the sea. Okay. So you prefer the language and Damon and Migava prefer the message of the poem. So how about Wenwadami? I prefer the first one too. The first one, Because okay. he wrote about the sea and also like it's make nature stand out and makes me more attractive to read. And also like I have been traveled for a long time, that's why also. But the second one is written about his childhood memory, but like actually I don't even have a lot of childhood memory, so I can't feel it too much. You can relate that. Yeah. Okay. Okay, so I think Alexandra can tell the answer, right? Because you don't know about the poem, The Sea, right? Yeah. Yes, you can participate in our discussion. So please check the recordings again, okay, Alexandra? Yeah. Yeah, okay. ဒါဆိုတော့ကြံတဲ့ပုံလုံးပြတ်သွားပြီเนาะအဲဒါဆိုရင်ဒီကြံတဲ့ပုံမှာဆိုတော့ဗာမေးကြရှိသေးတယ်မရှိတော့လုံးဝမရှိတော့ okay ဒီကြောင်ပို့ထားပေးရနော် figurative language လည်းပို့ထားပေးရနော်အဲ့ဒါတွေချက်ထောင်းပေးထားအောင်ဟောလို့ရှိရင်နောက်ထပ်ဆိုကြပြားလေးမှာနောက်ထပ်ရှင်းပြလေးထပ်ရှိအောင်မှာမလို့နော်အဲ့တော့ဒါလေးပဲနော်ဒါလေးပဲဆိုတော့number 5ရောက်သွားပြီ okay number 5မှာ Euro ထဲမှာ black and white ဖြစ်နေမယ်တဲ့အတွက်ဒီမှာ is quite colorful so it's more attractive right so number 5 Walking with a pronoun, and you are going to describe the process shown in the diagram below. So I think you are quite familiar with that diagram, right? Since you were like childhood, right? You are kind of familiar with this one. So what it is about? Evaporation. Evaporation. Okay, evaporation. Water cycle, right? Our caption diagram of a water cycle. So ငယ်ငယ်ကတိတ်ပံလို့ဘာလို့မလဲဒီပုံလေးဆွဲခဲ့ရတယ်နဲ့တူတယ်မှတ်မိသေးလား Yeah ပေါ့အရင်ဆွဲခိုင်းတာ အရင်ဆွဲခိုင်းလာရဲ့ဆိုတော့ပုံနဲ့တကွဖြည့်ဆိုပါဆိုတော့ပုံကြီးရမှတ်ထားရတယ်ဒါပေမဲ့ပုံတွေမှာလို့ဆွဲရတာ Yes အဲ့တော့ water cycle ဆိုတော့ you will be like you quite familiar with the event, right? အဲ့တော့ကျွန်တော်အခု process writing process writing ဆိုတော့အရင်ဆုံးကျွန်တော် writing ရေးပုံလေးကိုမြင်ရှင်းလိုက်မယ်เนาะအဲ့တော့သူကဘာလုပ်ခိုင်းတာလဲဆိုတော့ဒီဘက်မှာပုံကြည့်ပြီးသွားလို့ရှိရင် study the diagram of the water cycle and discuss what is happening in it. Okay, what is happening is ဆိုတော့ number 1မှာသူဘာပြောထားလဲ What is happening for number 1 အဲ့တော့ number 1ကြတော့ Can you explain me what happened for number 1 stage? the heat directly to the water. Yes, the heat directly goes to like the sea, like that, right? And what happened to number 2 stage? It starts to evaporate, right? So how about 2? So for number 2, we have like 2 captions. So I think we have to write 2 sentences for that, right? And after that, after evaporation, what happened? It starts to form the clouds. Yes, it starts to become the clouds. And after that, what happened to stage 3? Rain. Yes, rain. And what are these? Snow. No. Nodes, yes. And what happened for number 4 stage?
They melt. It melts. It melts again. Yes. And so it turns into like water again, right? And what happened to 5? Actually, that is not the lake. That is like kind of like underground. မြေအောက်လို့သဘောပေါက်လိုက်ပါနော်ဒီဟာလေးကို So it's become like underground water, right? တချို့ဟာတွေဆိုတော့မြစ်တွေချောင်းတွေတော့စီးသွားမယ်တချို့ဟာတွေဆိုတော့မြေအောက်ရေဖြစ်သွားမှာဟုတ်တယ်နော်အဲ့တော့မြေအောက်ရေဆိုတော့ရေတွင်းတွေပါပြန်တူပြီးတော့သုံးလို့ရတယ်အဲ့ကောင်လည်းဆိုဒီ evaporation ဖြစ်သွားတဲ့ရေတွေပဲလို့ပြောချင်တယ်နော် Okay, so we have finished number 8, right? So for number B, it describes the process in writing. So in 5 number stage or the number that be your stage in the see kind of use the tip below to help you. So I'm a tip be time. The process writing you my solution to tip the time one. The chap by my the tip the to our stages or writing time by new data pension tips the by noဒီမှာတော့ဒီ tips ကကျွန်တော် process writing ကိုတွေ့ရှင်းထားဆို process writing ကကျွန်တော်ဘာလုပ်မလဲဆို stages and process are described clearly and concisely. So your writing has to be very clear and very concise for the process writing. အဲ့တော့ process ပေါ်ပြတဲ့အခါမှာကိုယ့်ရဲ့ writing ကို clear ရှင်းလင်းနေရမယ် concise တိကျနေရမယ် right? Using simple sentences, so we can use very complex sentences while describing a process. Process writing ရေးတဲ့အခါမှာကျွန်တော် simple sentence you have to use simple sentences rather than the complex sentences. And you have to use the present tense. Tense အနေနဲ့ဆိုရင် present tense သုံးရမယ် sentence structure အနေနဲ့ဆိုလို့ရှိရင် simple sentence ကိုသုံးရမယ်ပြီးတော့ကျွန်တော် active verb ပဲသုံးရမယ် active verb ပြောချင်တာတော့ passive voice ကိုမသုံးဘူးလို့ပြောချင်တာ active verb ကိုပဲသုံးမယ် for example like rain falls on the ground ဆိုရင်ဒီကောင်ကြီးကျွန်တော် passive ပဲ sorry active ပဲအဲ့တော့ passive မသုံးအောင်လို့ပြောချင်တာ sorry So it is important that the stages are in a logical and chronological order. Logical နည်းရလဲဆိုတော့သူ့ order ဖြစ်နေရမယ် chronological ဆိုတော့ time order ကိုပြောတာ time order အရာလဲဆိုတော့ဒါပြီးရင်ဒါဖြစ်တယ်ဒါပြီးရင်ဒါဖြစ်တယ်ဆိုတော့ logically ရကော time order အရာကောတိကျနေရမယ်လို့ပြောချင်တာဒါပြီးရင်ဒါဖြစ်တယ်ဆိုတာမျိုးနော် And the vocabulary must be precise. အဲ့တော့ကျွန်တော်သုံးတဲ့ uses of vocabulary ရလဲ precise တိကျရမယ် so that the information is accurate and the description matches the diagram. အဲ့ဒီတော့မှကျွန်တော်ကကိုပေးတဲ့ information တွေ accurate တိကျမယ်မှန်ကန်မယ် description ကလည်းဒီ diagram နဲ့ match ဖြစ်နေလိမ့်မယ်လို့ပြောချင်တာအဲ့ဆိုသူပြောထားတာ is quite simple ရှင်းတယ်အဲ့တော့ကိုသုံးတဲ့ကိုရေးတဲ့ခါကြလို့ရှိရင်ကျွန်တော် clearly ဖြစ်ရမယ် concisely ဖြစ်ရမယ်သုံးတဲ့ sentence တွေ simple sentence ဖြစ်ရမယ် tense တွေ present tense ဖြစ်ရမယ် verb တွေ active verb ဖြစ်ရမယ်သုံးတဲ့ vocab တွေကလည်းတိကျရမယ်ပြီးတော့ကျွန်တော်ဒီ stages တွေဒီ logically ရော chronological order အရာကောသူကလည်းသူ step by step ဖြစ်နေရမယ်လို့ပြောချင်တာအဲ့တော့ဒီ describing process ရေးတဲ့ခါကြလို့ရှိရင်ဒီကောင်လေးတွေသုံးရမယ်လို့ပြောချင်တာဆိုလို့ရှိရင်နားလည်မှာရှင့် Okay နားလည်မယ်ဆိုတော့ရေးကြည့်အောင်ရေးကြည့်မယ်နော်အဲ့တော့ရေးပြီးသွားရင်ဆိုတော့ဒီရဲ့ချက်ထဲမှာပို့ပေးပါအဲ့တော့သူကပြောထားတာက in 5 number stage လို့ပြောတာ so you have to give the number to or number လေးပါထားပေးရနော်And for C, read out your process description to the class and notice whether those of the pairs are other pairs are different or all. The read out of the kind check them out. Yeah, I don't know. Alright, check them out. Everyone setting everyone's in so we can compare, right? Our answers, whether they're the same or different. Okay.
I got the answer from Wen. Okay, and okay. So actually, the water turns into vapor, right? I mean, so gas and how many people are in it? ရေငွေ့ကြတော့ vapor နဲ့တောင်းတယ် vaporize အောင်မှာတောင်းထားတယ် right? Okay, correct. Like, can I also use team? Team? Yes. No, I think vapor is the most appropriate one, right? Okay, correct. Correct, Julie. Yes, correct them all. Ollie, ဒီကောင်းရဲ့အဖြေကဘာမှရှိလဲသိလားသိလားမသိဘူးအဲ့ဒါကလေကျွန်တော်ဟိုမှာရှိရယ် global 8 global 8 cause ဘယ်နော် global 8 cause ဘယ်ထဲမှာအဖြေရှိရကျွန်တော်ဒီလိုမသိဘူးဘာလို့လဲဆိုတော့ကျွန်တော်ကြော်ခဲ့ရတဲ့ unit ကွာ unit 3မှာ unit 3 this is unit 1 right unit 3မှာရှိရ unit 3 so page number 26 page 26မှာရှိရ okay see but we have like different figures ပုံမြင်တော့ကျွန်တော်မတူဘူးเนาะအဲ့ stage ကလည်းနည်းနည်းလေးတော့ကွယ် but they are the same actually တော့လည်း 5 stage ပဲပေးထားတော့သူက stage ကိုမှသွားပြန်ပြီးတော့ counseling လေးနဲ့ပြန်ခွဲပေးထား right အဲ့အကယ်အဖြေမရလို့ရှင်ကျွန်တော်ဒီမှာကြည့်လို့ရတယ် runoff condensation evaporation wind precipitation အဲ့မှာကျွန်တော်ဒီမပါတာဒီကောင်ဒီ stage လေးမပါအောင်ဟုတ်တယ်နော်လေတိုက်ပြီးတော့ဒီကုန်းတစ်ဘက်ကိုရွေ့သွားရဲဆိုတဲ့အပိုင်းလေးမပါအောင်ဆိုတော့ဒီ stage မပါအောင်ဒီ stage မပါအောင်ဆိုတာမြေအောက်ရေဖြစ်တဲ့နောက် stage တစ်ခု run off လားမသိအဲ့ run off မှာသူက2မျိုးဟုတ်တယ်နော်သူကဒီဗာလဲ reverse ဒီထဲမှာတဆင်ကျတော့ CO ပြန်ရောက်သွားရဲဆိုတဲ့အဆင့်ပဲပါတယ်ဒီကောင်မပါအောင် underground water ဖြစ်သွားရဲဆိုတဲ့တဆင့်မပါအောင်ဆိုတော့ဒီတဆင့်ပို့လိုက်လို့ရှင်ကျတော့ဒီထဲကဟာရနဲ့အဖြေပြန်ရေးလို့ရတယ်နော်အဲ့တော့စာမျက်နှာ26မှာအဖြေရှိပြီးသားနော် global 8တွေ့လားအဖြေရှိပြီးသားကိုစဉ်းစားလိုက်ရအောင်နော်အဲ့ဆိုရမှာရှင်ဒါလေးတချို့အသုံးလုံးလေးမရမှာဆိုတော့နော် okay အဲ့ဆိုကျ Alexander နဲ့ဟိုနဲ့ကြံအောင်မယ်နဲ့တူရယ် okay I got Alexander နဲ့မိကမာနဲ့ကြံအောင်မယ်နော်ဖြေရ
မိကမနဲ့လက်စံနဲ့ပြီးတော့မလား ဟုတ်ပြီးတော့ ပြီးတော့မယ် okay Okay, I got the answer from Megaba. Okay, correct. Alexander ပြီးတော့မလားသား Alexander ရှိသေးလား Alexander မရှိတော့လားမသိဘူးเนาะ response လိုက်ပါ Okay, so let's continue. ဆက်သွားလိုက်တော့မလားရှင် အဲ့တော့နည်းနည်းလေးပဲပြောတော့မယ် as we don't have much time. So text 3C က haiku. အဲ့တော့ number 6 လေးပါကြည့်အောင်နော် number 6 ရဲ့ A က look at the two examples in text 3C to help you to define a haiku. So haiku is a form of or poem. ကဗျာမျိုးစားတစ်ခုပဲနော်အဲ့တော့ကဗျာမျိုးစားတစ်ခုမှာသူကအောက်က number 6မှာဘာပြရမလဲဆိုတော့ဒီနှစ်ခုကို example အနေနဲ့ test အနေနဲ့ကြည့်ပြီးတော့မှအောက်ကမိကုန်းတွေကိုဖြေခိုင်းတာဆိုတော့ number 1 က what kind of a poem is haiku haiku ဆိုတာဘယ်လိုကဗျာမျိုးစားလဲလို့ပြောထားတယ် 2 က how many syllables does it contain and how are they divided between the lines အဲ့တော့ syllabus ပဲတစ်ခုပါဆိုတန်ကြွက်ကိုပြောချင်တာ syllabus ပဲတစ်ခုပါလဲပြီးတော့အဲ့ဒါကိုဘယ်လို divided လုပ်ထားလဲ and number 3 what can you say about the language of the poem ဆိုတော့အပေါ်ကနှစ်ခုဖြေလို့မရအောင်ဆိုတော့အောက်ကတစ်ခုတော့ဖြေလို့ရတော့တယ် what can you say about the language of the poem အဲ့တော့ language of the poem နဲ့ပတ်သက်ပြီးဘယ်လိုထင်လဲ how do you think of the language of the poem that has been used in haikus in the hidden poem a fat frog plopped like a stone into the water and the other one is magical water transparent chameleon coloring the world so how do you think of the language of the poem is it easy or difficult you can even say whether it is easy or difficult It's easy. yeah it's way too easy ဟုတ်တယ်မလားနားမလည်အောင်ပဲရှိရကြပြားကလည်း it's really short ဟုတ်တယ်မလားဒါကကြပြားတော့တနှစ်ပုတ်နော်ကြပြားဒီကောင်တစ်ပုတ်ဒီကောင်တော့တစ်ပုတ်မှဆိုဘယ်တစ်ကြောင်းမှရှိအောင်3ကြောင်းပဲရှိရဟုတ်တယ်မလားအဲ့တော့ကြပြား3ကြောင်း3ကြောင်းပဲရှိရကြပြားကလည်းတူတူလေးသုံးထားတဲ့ language ကလည်း it's really simple ဟုတ်တယ်မလားအရင်လွယ်တယ်အဲ့တော့we can answer number 3 right so the language of the poem is way too easy and it's really too easy to understand right အဲ့တော့အရင်လွယ်တယ်ဆိုတော့ what kind of the poem is haiku ဆိုတော့အဲ့ကောင်ကလေအမှန်တော့အနောက်မှာ key point ရှိပြီသား haiku ဆိုတာဘယ်လိုပုံမျိုးလဲဆိုပါပြီသားအဲ့တော့ haiku ဆိုတာဘယ်လိုပုံမျိုးလဲဆိုတော့ descriptive poem တစ်ခုပဲဟုတ်ပြီနော်အဲ့တော့ descriptive poem လို့ဘာလို့ပြောရလဲဒီဟာလေးကိုဖတ်လိုက်တာနဲ့ sing လေးတစ်ခုမျက်စိရမှာမြင်လာလား like in a hidden poem a fat frog float like a stone into the water so you can imagine the scene of the poem right မျက်စိရမှာဘာမြင်လာလဲမြင်ရလားဒါမှမဟုတ်ထမင်းပွဲပဲမြင်လာမျက်စိရမှာရိုးပိုက်စားနေပြီလားမြင်လားဖားလေးတကောင်ဟမ်မြင်လားပလုံးဆိုပြီးတော့ဒီထဲကိုခုံဆင်းသွားတာလေအဲ့ရဲ့ image တွေမြင်လားမျက်စိရမှာဟုတ်မြင်တယ် okay တော်သေးအောင်အဲ့တော့အဲ့ကောင် descriptive poem ပြီးတော့နာမည်နဲ့ကျွန်တော် guess လို့ရမှာလေတွေ့ it's Japanese traditional မျိုးစားJapan သူရဲ့ original က Japan ကဗျာမျိုးစားတော့ haiku ဆိုတာကျွန်တော် Japanese traditional descriptive poem ဆိုလို့ရှိရင်ကျွန်တော် number 1လေးကိုဖြေလို့ရတယ်ဟုတ်တယ်နော်အဲ့တော့ what kind of poem is that ဆိုလို့ရှိရင် a haiku is a Japanese descriptive poem right traditional descriptive poem ဆိုရင် that is the answer for number 1ဒီကောင် number 1ရဲ့ဖြေလေးပဲနော်အဲ့တော့အောက်မှာသူကပေးထားတယ် how many syllables does it contain and how are they divided between the lines ဆိုသူရဲ့ဖြေကနောက်မှာထည့်ပြီးရရှိတယ်အဲ့တော့သူပြောထားတာက consists of 3 lines 3 line ပါဝင်တယ် in pattern of 575 syllables တဲ့ okay အဲ့တော့သူရဲ့ pattern လေးက575 syllables ရှိရမယ်ဆိုတော့ဘယ်လိုနားလဲလဲ how do you understand by the phrase the pattern of 575 syllables ဘာပြောချင်တာလဲ3ချောင်းမှာမှသူက575ရှိရမယ်ဆိုတော့အဲ့ကောင်ဒီဘာပြောချင်တာလဲ575ဒီပထမတစ်ကြောင်းဆို5ဒုတိယကြောင်းဆို7မှန်လိုက်တာတမီးအဲ့တော့ syllable ဆိုအတန်အတွက်ကိုပြောချင်တာအဓိကတော့အဲ့တော့ဆိုကြည့်ပါအောင် at the hidden poem မှာ9တန်ရှိလား at
the hidden pond အဲ့ဆိုရင်7ဆိုတော့ A fat frog plop like a stone into the water အဲ့တော့575ညှိနေတော့မှကျွန်တော် haiku လို့ပြောတာဒီမှာဆိုလို့ရှိရင်လေ magical water transparent chameleon coloring the world ရမယ်နော်အဲ့တော့သူရဲ့ combine သူရဲ့ဒီ pattern လေးက575ရှိရမယ်3 line ရှိရမယ်လို့ပြောချင်တာအဲ့တော့ဒီကောင်လေးဆိုတော့ number 2ရဲ့ဖြစ်ပြီပေါ့But the final line brings together the two image in lines 1 and 2ရဲ့အဲ့တော့ဒီ final line ကဒီနောက်ဆုံး sentence တွေကအပေါ်က sentence နှစ်ကြောင်းကိုဆက်ဆက်ပေးလိုက်တဲ့ line လေးလို့ပြောချင်တာပြောချင်တာက first sentence က idea နဲ့ second sentence က idea ကို third sentence ကချုပ်ပေးလိုက်တဲ့ပုံစံမျိုးအဲ့တော့ပထမတော့ at the hidden pond အဲ့တော့ pond လေးတစ်ခု a fat frog plot like a stone ခုန်နေတဲ့ဖားလေးတစ်ကောင်ဆိုတော့အဲ့ image နှစ်ခုကိုဆိုတော့အောက်ဆုံးက into the water လေးကဆက်ပေးလိုက်တဲ့ဆို image တစ်ခုလေးဖြစ်သွားတာကိုပြောချင်တာအဲ့ဆိုသူ့ရဲ့ဒီကြပြရဲ့ဖွဲ့စည်းမှု organization လေးရမလားရမယ်နော် okay အဲ့တော့ is easy လွယ်ပါတယ်နော်အဲ့တော့ often there is a word to indicate which season the poem is in အများသောအားဖြင့်သူကလေဒီ season နဲ့ပတ်သက်ပြီးတော့ nature နဲ့ပတ်သက်ပြီးတော့ဖွဲ့ဆိုတာများတယ်ကျွန်တော်ဒီ haiku တွေကနော်အဲ့တော့ပြောချင်တာကတွေးလိုက်တဲ့မြင်ကွင်းလေးတစ်ခု nature နဲ့ပတ်သက်ပြီးတွေးလိုက်တဲ့မြင်ကွင်းလေးတစ်ခုဆိုတာချက်ချင်းလက်တန်းဆက်လိုက်တဲ့ကြပြကိုကျွန်တော် haiku ကြပြမျိုးစားလို့ခေါ်တာဒါဆိုကျွန်တော် number 1 2 3ရဲ့အဖြေလေးရမယ်လို့ထင်တယ်ရမယ်နော် okay အဲ့တော့အောက်မှာကျတော့10 column တွေထပ်နေထည့်ချင်လိုက်မယ်နော်9မိနစ်လောက်ကျန်သေးရဲ့ဆိုတော့ the aim is to capture the simile and intense moment in the nature or to define a natural phenomenon figuratively using the power of description အဲ့တော့ကျွန်တော်ပြောလိုက်သလိုမျိုးတွေးလိုက်တဲ့ scene တစ်ခုချက်ချင်းလက်တန်းဆက်ချတဲ့ကြပြ haiku လို့ခေါ်တာ so a haiku should need no explanation as the action or image speak for the feelings အဲ့တော့ there is no hidden message there is no hidden feelings ဟုတ်လား message လည်းမရှိဘူး theme လည်းမရှိဘူးtrue to ရှင်းပြကြမလို့အဲ့တော့ဒါကိုမြင်လိုက်တဲ့ဆက်ထားတဲ့ကြပြမျိုးစား that is way too simple right if you are feeling brave တဲ့ကိုအရင်ကိုဖြစ်နေဆိုလို့ရှိရင်တော့ you can go on trying to write a tanker အဲ့တော့ tanker ဆိုတာနောက်လိုမျိုးရှိသေးတယ် right another Japanese poetic form which has 2 more lines or tanker ကတော့ haiku ကိုဘယ်နှ line ထပ်ပါအောင်ပါလဲ2 line ထပ်ပါအောင်ပါအဲ့2 line မှာနောက်ထပ် syllabus က9ခုစီရှိရမှာလို့ပြောချင်တာအဲ့တော့575ဆိုရင် haiku ဖြစ်ပြီးတော့575အောက်ကနေ77နှစ်ကြောင်းပို့လာရင်အဲ့ကောင်မဖြစ်သွားပြီလေtanker ကြပြဖြစ်သွားပြီနော်အဲ့တော့ the type of the poem is called syllabus verse and meter is irrelevant and rhyme is not required so rhyme လည်းမလို့ meter လည်းမလို့ you don't have to put in punctuation if it would spoil the flow of the poem အဲ့တော့ punctuation လည်းမလို့ပါဆို punctuation ရက်ချဆိုတော့ဒီရွတ်တဲ့ flow လေးပြတ်သွားမှာဆိုလို့ပြောချင်တာအဲ့တော့ the devices used are personification သုံးလို့ရတယ် metaphor သုံးလို့ရတယ် simile alliteration assonance အဲ့တော့ဒါတွေအကုန်လုံးဆိုတော့အရင်ဘက်ကပြောထားပြီးသားသင်ထားပြီးသားပြီနော်ဒီကောင်တွေအကုန်လုံးသုံးလို့ရတယ်ဒါပေမဲ့ punctuation လည်းမလို့ rhyme လည်းမလို့ meter လည်းမလို့လို့ပြောထားတာအဲ့တော့ကြပြအမျိုးအစားမှာဆက်လို့အလွယ်ဆုံးကြပြသည် haiku ပဲဖြစ်တယ်ရမလားရှင်းအားဆိုရင် okay အဲ့ဆိုလို့ရှိရင်အိမ်စာပေးခြင်းကိုမှန်တော့တောက်ကြနေဆိုတဲ့ခါကျအင်္ဂါနေ့ပြန်တွေ့မှာเนาะအဲ့တော့အိမ်စာကဘာလေးလဲဆိုတော့ write out an haiku or tanker see the key point and read it to the class and then illustrate it to be displayed ဆိုတော့ you have to compose your own haiku ဒါမှမဟုတ်ရှင် tanker လည်းဆက်လို့ရတယ်ကိုကအရင် mood တွေဝင်နေပြီဆိုလို့ရှင်တော့ tanker လည်းဆက်လို့ရတယ် tanker ပို့ရှိရပါတော့အဲ့တော့ haiku ဖြစ်ဖြစ် tanker ဖြစ်ဖြစ်ကျွန်တော်တပုတ်ကြီးဆက်ခဲ့ပြီပါအလက်ဇန္ဒာငါအိမ်စာပေးနေလို့ထွက်သွားရတာမသိဘူးအဲ့တော့ဒီလိုတော့ပဲကန်စိုးသွားလည်းမိရပါတော့အဲ့တော့ haiku ဖြစ်ဖြစ် tanker ဖြစ်ဖြစ်တပုတ်စီဆက်ခဲ့ပြီပါအဲ့အကြောင်းအရာဒီ nature နဲ့ပတ်သက်ပြီးပဲဖြစ်ရမယ် line နံပါတ်ဒီ3 line ရှိရမယ် syllabus က575ဖြစ်ရမယ်အကယ်၍ tanker ဆက်ချင်တယ်ဆိုရင်5ကြောင်းရှိရမယ်57577ဆိုတော့တပုတ်စီဆက်လာခဲ့ပြီပါရမလားရှင်ဆိုတော့ euro ရဲ့ကြပြ scale လေးစစ်ကြည့်အောင်နော်အဲ့တော့ that will be the homework for next week နော်အဲ့တော့နောက်တစ်ပတ်အင်္ဂါနေ့ကြလို့ရှင်တော့ကြပြလေးရွတ်ပြရမယ်ရမယ်နော်Okay, when are you line? Right. Yeah, okay. So I will end here for today. So is there any question for today's lesson, guys? No questions. No questions. No, as usual. Okay, so bye-bye, guys. We'll see you again next week, okay? Bye-bye. Bye. Bye bye. Bye-bye.